模样的面手也麻在那水前毛巾那麻ငယ်ငယ်လေးတွေကဒီထိုင်မသိန်းကိုတအားနှစ်သက်တဲ့ကလေးဆိုတော့ထိုင်မသိန်းဝတ်ပြီးကနေမင်းသမီးများဝင်စားလာလို့အဲ့လိုထင်မိတယ်။ဒါကနေရပြောနေ။မမခိုင်မာလေးနဲ့တို့ချင်းဘယ်လိုဘယ်လိုဖြစ်လို့လဲ။မမခိုင်မာလေးကလေးကြည့်ပြီးဒါကအားကြောက်နေ။ဒါညီစီရမမခိုင်မာလေးကလေး။တွေ့ရောဘာတွေပြောပြချင်လဲ။မမကလေးမမကလေးကလို့တာအောင်မြင်တော့ပါလို့ပြောချင်တယ်ခင်ဗျာနေတိုင်းလိုက်လို့ဝေးနေရတာပဲကလေးနေတူတူကလောက်ပါမင်းသမီးကိုဝစ်ပေးရတယ်ချွတ်ပေးရတယ်ချီးချူတဲ့ချိန်ရောရှိတာပဲကမင်းသမီးကဝစ်စားဝစ်ပေးစိတ်တိုင်းကြားတဲ့အခါလည်းရှိတယ်အမတို့ရဲ့အဖေဖြစ်တဲ့ဇာတိဖြစ်တဲ့နမောင်မျိုးနဲ့ကန်တာကျေးရမှာအမတို့သူ့ကို၅နှစ်မှာရှင်သွားပြုတော့မောင်ချလောင်းဝစ်စုံလေးဆဝယ်ပေးလိုက်တာမောင်ချလောင်းဝစ်စုံလေးဝစ်ပေးလိုက်တဲ့ချိန်နဲ့ပိုးကပြပါလေရောအဲ့တည်းကသူကတာဗီဇာဆပြလာတာအဲ့ချိန်အလူလူလိုက်တဲ့ချိန်မှာဆပြလာတာပေါ့မော်ယုံနေမြေချူရမှာတည်ရာရွှေစင်မောင်ကြီးနမောင်你也怕吗过啊我本来都想念你不打的啊三年呢三年呢这老哪种啊都得那些他看见呢谁老问嘛没别的我想念你啊没别的我想念是啊我这干什么都不要不去谁去是啊我没去谁去嘛的ပိတ်တက်ကလည်းပူကြိုက်တယ်ပူအားပေးရဆိုတော့အဲ့ဒါမင်းလေးလို့ဆိုလို့ရေးပြရတယ်ယောက်ျားလေးလို့ဝဲရောအဲ့လိုသဘောကျမယ်လို့ရောမထင်မှန်းသာဘူးခံစားရခင်ဗျဟုတ်အဲ့တော့အဲ့လိုဝတ်ပြီးတော့ကဘူးလားမကဘူးတဲ့ခင်ဗျတက်လေးချင်ခင်ဗအမဆနာပဲတော့အမရဲ့အဖေရဲ့နမ်းမောင်းမြို့နဲ့ကန်သာကြီးရမှာမင်းသားဝစ်စုံဟိုမောင်ချင်လောင်းဝစ်စုံလေးနဲ့မင်းသားလို့ကတာမင်းသားလို့ကတဲ့အချိန်ကနေပြီးတော့ရွာပြန်ရောက်တော့ခါကျတော့အမတို့အိမ်ရဲ့နှစ်အိမ်ကျော်ကအလူမှာမင်းသမီးဝစ်စုံလေးနဲ့သူ့ကိုအမကိုယ်တိုင်ပဲကားပေါ်လိုက်ပြီးမင်းသမီးဝစ်စုံလေးနဲ့စပြီးတော့လိုက်ကပေးတယ်လိုက်တဲ့အလူဝစ်ဆန်နဲ့ကတဲ့အချိန်မှာမင်းသမီးဝစ်စုံလေးနဲ့ကလာဆိုတော့အတူသူ့ကိုမင်းသမီးဝစ်စုံလေးနဲ့ကလာလဲတမျိုးလှသလိုဒီမင်းသားဝမင်းမောင်ချလောင်းဝစ်စုံလေးနဲ့ကလာလဲတမျိုးလေးလှပါတယ်သူအဲ့ဒါဘယ်ရွယ်လောက်ကဖြစ်ဘယ်ရွယ်လောက်တုန်းဆိုတော့9နှစ်ပဲရှိသေးတယ်ကလေအရွယ်က9နှစ်မှာဟုတ်တယ်ကလာအခုကဘယ်လောက်ရှိတာလဲသူ3လပိုင်း26ရက်နေရာမှာ10နှစ်ပြည့်ရယ်ကတတ10နှစ်မဟုတ်ပါ9နှစ်ဝင်ချင်လောက်ရှိတယ်အဲ့လောက်မရှိသေးဘူးအဲဟိုကစဒီလိုအမှုပညာလဲကိုစဝင်လာတော့ခုနှစ်နှစ်လောက်မှစဝင်ပြီးတော့ကတာပဲခုနှစ်အသက်ခုနှစ်နှစ်အရွယ်လောက်မှစပြီးတော့ဒီလိုမျိုးလေးလိုက်ကပြစ်တာလေပရာလိုကပြစ်ခဲ့တဲ့တချင်းလေးအရောဘာလို့ဖြစ်လဲမကရမကရဘူးအာမြတာပါမကရဟုတ်ကဲ့ပရိသတ်အများဆုံးသိရတော့မကရဘူးဆိုတော့ဒီလုံးလေးတချင်းလေးနဲ့ပရိသတ်တွေအစသိတာကိုယ်တိုင်ရောအဲ့လိုမျိုးကြီးလာရင်ဘာဖြစ်ချင်လဲဆိုတော့အဲ့လိုရှင်မန်းချက်ပေါ်ရှိလာပြီရှိရဲ့ဘာပါရှိဘာဖြစ်ချင်လဲဒါကြည့်ရအောင်နဲ့တက်အောင်လို့ဆရာဝန်လို့ရှိနေခင်ဗျအဲ့ခါကျတော့ဒီကတော့မလုပ်တော့ဘူးအကြလို့ရှိလို့ရှိရင်ဆရာဝန်အောင်တယ်လို့ရှိရင်ကိုယ်ပူရှိလို့လို့ဟောအကလည်းလုံးမယ်ဆရာဝန်လည်းလုံးမှာခင်ဗျအဲ့တော့တခြားနယ်ရောလိုက်ပြီးတော့ကတော့
်ကပ်ပစ်ပါတယ်ဘယ်တဲ့နယ်တော့အခုဆိုကပ်ပစ်ကြတယ်မိုးကုတ်ရေမိုးကုတ်လိုမကွေးတို့တက္ကံရန်ကုန်ရန်ကုန်တို့ကပ်တယ်ဘယ်နိုင်ငံသားတွေပတ်ပြီးတော့လက်ကျင်နေတာရှိလားတော်ကပ်ကျင်နေကြလက်ကျင်နေတာအဲ့တော့အခုချိန်မှာကိုတွေးဖို့ရမယ်သူတယောက်သာတွေးဖို့ရမယ်ဆိုတော့ဘူးနဲ့တွေးကြည့်မမခိုင်မလေးနဲ့တွေးကြည့်ဘယ်လိုဘယ်လိုဖြစ်လို့မမခိုင်မလေးကလေးကြည့်ပြီးတက္ကံအားကြောင့်တိုင်းညီစီရင်မမခိုင်မလေးတွေ့ရောဘာတွေပြောပြချင်တယ်မမလည်းကလေးမကလေးကလို့တာအောင်မြင်တော့ဘာလို့ပြောချင်တယ်ခင်ဗျာမမလည်းရောအဲ့လိုတွဲပြီးတော့အဲ့လိုအလုပ်တွေလက်ချင်တာမျိုးရှိလက်ချင်ခင်ဗျာလက်ချင်သူဖြစ်ချင်တဲ့ဆန္ဒတွေအကုန်လုံးလိုက်လုပ်ပေးမယ်သူဆရာမလိုင်းပေါ်မှာသူ့ရဲ့အမြင်ဆရာကတော့ဆရာမခိုင်မာလွင်လေးရှိကိုသူတွေ့ကျင်တယ်မြင်ဘူးကျင်တယ်အမအဲ့ဒါကိုတွေ့ခွင့်မြင်အောင်လို့အမအကောင်းဆုံးလိုက်ပြီးတော့ပံ့ပိုးပေးမှာပါကွာဆိုင်ဒီတင်ပါခင်ဗျဆိုင်ဒီလက်တင်ပါအဲ့ဆိုညီမအဲ့ဒီရေချင်းမှုပါတော့အကုန်လုံးဝါသနာပါအဝါသနာပါရိုးရိုးရှိလို့လားရိုးရိုးကအမရဲ့အဖေကဟိုဆော့ကရေးဒီမှာအဆိုရင်နဲ့တက်ပြိုင်တော့ကစုလေးတော့ရခဲ့အဖေတယောက်ပဲဒီဆော့ကရေးဒီတက်ပြိုင်တာပဲရှိတယ်ကျန်တဲ့အမတို့ကတော့ဝါသနာမပါဘူးသူတယောက်ကြမှာဝါသနာပါလားငယ်ငယ်လေးတည်းကဒီထိုင်မသိန်းကိုတအားနှစ်သက်တဲ့ကလေးဆိုတော့ထိုင်မသိန်းဝတ်ပြီးကနေမင်းသမီးများဝင်စားလာလို့အဲ့လိုထင်မိတယ်။ဒါကတော့မင်းကြီးလို့ထင်နေတော့အော်လို့သိတဲ့ကြည်အားလို့ခကြိုင်းလို့မထင်ဘူးလို့မင်းကြီးလို့ထင်နေရတော့လို့အော်ဘာမှမရှိပါဘူးလေလို့အခုတော့တချို့ပြိသက်တွေကြားထဲမှာဝါစာလေးပြီးတော့ကတချို့ကလည်းယောက်ျားလေးပါတချို့ကလည်းမင်းကြီးပါပေါ့နော်။အဲ့ဆိုကိုကတော့ဘာပြောပြချင်းသေးလဲ။ဒါယောက်ျားလေးပါလို့ပြောချင်ပါခင်ဗျာ။ရှင်နေမြို့ချကိုရမှာလို့သူလေးဘဝမချချင်နာရတွေဖို့ထုံမစရာကိုကိုလာလာမောင်လေးလက်ခဏဘဝကိုကိုလာလာမောင်လေးလက်ခဏဘဝနာမည်ရတော့နာမည်အရင်းမဲ့လားလူပညာဆိုင်နာမည်ရင်နာမည်အရင်းပါပဲခလေးမော်ကွန်းခန့်ဆိုတာနာမည်အရင်းပါပဲသားကိုရှစ်ပေးတဲ့ပိဋကကြီးအားလုံးကျေးဇူးတင်ပါတယ်ဒီထက်မကလည်းမော်ကွန်းခန့်လေးကိုရှစ်ပေးကြပါဦးလို့အမမေတ္တာရက်ခံတာပါသားကိုရှစ်ပေးကြတဲ့ပိဋကကြီးကိုလည်းအားလုံးကျေးဇူးတင်ပါတယ်သားကိုနောက်တစ်ခါလေးရှစ်ပေးကြမှာဖြစ်မှာပါနော်ကျေးဇူးပါကျေးဇူးပါ